အားလုံးပဲမင်္ဂလာပါ Grade 11စနေဟောင်းဇီဝဗေဒရဲ့အခန်းလေးအပိုင်းလေးအခန်းလေးရဲ့နောက်ဆုံးပိုင်းလေးကနေကြိုဆိုလိုက်ပါတယ်နော်စာမျက်နှာနံပါတ်42ကနေ43အထိကိုလေ့လာမှာဖြစ်ပါတယ်အခန်းလေးမှာ the sea and its germination အစိနဲ့အစိမှအပင်ပေါက်ပုံအဆင့်ဆင့်ကိုလေ့လာခဲ့ရတယ်ဆိုတာကလေးတို့မှတ်ပြီးသွားပြီအစိမှာ2မျိုးခွဲတယ်ကော်တလီတွင်ကိုကြည့်ခွဲတယ်အပင်ပေါက်ပုံလည်း2မျိုးခွဲတယ်ကော်တလီတွင်ပဲကြည့်ခွဲတယ်နော်ကော်တလီတွင်နှစ်ချမ်းပါလို့ရှိရင်ဒိုင်ကော်တလီဒိုနက်စီကော်တလီတွင်နှစ်ချမ်းမကွဲဘူးဆိုလို့ရှိရင်တစ်ခုတည်းပဲဆိုလို့ရှိရင်မိုနိုကော်တလီဒိုနက်စီနောက်မိုနိုတွေတော်တော်များများရဲ့အပင်ပေါက်ပုံက hypogea germination အစိလေးကမြေကြီးအောက်မှာကျန်ခဲ့တယ်နော်ကော်တလီတွင်လေးကမြေကြီးအောက်မှာကျန်ခဲ့တယ်ဒါကြောင့်မို့လို့စိတ်ရွယ်မြေအောက်ကျန်နေပဲကြီးစေ့တို့မကြီးစေ့တို့ဆိုလို့ရှိရင်ကော်တလီတွင်လေးကအပင်ပေါက်ဘဝမှာမြေကြီးပေါ်ကိုပါလာတဲ့အတွက်စိတ်ရွက်မြေပေါ်ပါနီ epigea germination အဲ့ဒါတွေသိခဲ့ပြီးသွားပြီ chapter 4မှာပဲကြီးစေ့ရဲ့ internal structure external structure ပြောင်းမှုစေ့ရဲ့ internal structure external structure အဲ့ဒါလေ့လာခဲ့ပြီးသွားပြီထူးခြားချက်အနေနဲ့မှတ်ခဲ့ရတာလေးကတော့ပြောင်းမှုက is not a seed အစစ်မဟုတ်ဘူး single seeded fruit ခွန်ဆက်တစေသည် caryopsis အဲ့ဒါလေးမှတ်ခဲ့ပြီးသွားပြီနော်အဲ့ဒါလေးကထူးခြားချက်ကလေးပါအခုဒီအပိုင်းလေးမှာတော့ germination of a maize grain ကိုစပြီးလေ့လာကြမယ်ပြောင်းမှုစေလေးက monocotyledonous seed monomolo endospermous အစေရင်းစာတေချာပေါက်ရှိတယ်အဲ့ဒီထိသိပြီးသားလေးသူ့ရဲ့အပင်ပေါက်ပုံကလည်းအစေရွက်ကကော်တလီတွန်ကမြေကြီးအောက်မှာကျန်ခဲ့လို့ hypogea type ဒီစာလေးအနေနဲ့ကလေးတို့ကမှတ်မိပြီးသားလေးဖြစ်သွားပြီအဲ့တော့အဓိကကတော့ဒီ chapter 4လေးကိုလေ့လာနေရင်တန်လန့်နဲ့အစီလေးတစ်စိကိုပြိုးပြီးတော့အပင်ပေါက်ဘဝလေးရဲ့အခြေအနေအဆင့်ဆင့်ပြောင်းလဲမှုကိုကိုယ်တိုင် project လေးလုပ်ဖို့မှာထားပြီးသားเนาะအဲ့တော့ပုံစံမျိုးစုံလုပ်လို့ရပါတယ် project လေးကအစီလေးကိုစလုံးလေးထဲမှာရေလေးနည်းနည်းထည့်ပြီးတော့ကြတော့အညှောင်းပေါက်ပုံလေးအဆင့်ဆင့်ကိုဓာတ်ပုံလေးရိုက်မှတ်တမ်းတင်ပြီးတော့တနေ့ချင်းစောင့်ကြည့်ထားလို့လည်းရပါတယ်ဒါမှမဟုတ်ရင်လည်းမြေကြီးပွားလေးထဲမှာစိုက်ပြီးတော့လည်းစောင့်ကြည့်လို့ရပါတယ်အဲ့တော့ပုံစံမျိုးစုံလေ့လာလို့ရပါတယ်เนาะဒီဘက်ကပြောင်းမှုလေးဆိုလို့ရှိရင်အုတ်ခုံလေးပေါ်မှာတင်းထားပြီးတော့ရေလေးဆွတ်ပေးလိုက်မယ်ဆွတ်ဆိုတော့နေရမှာပေါ့เนาะရေလေးဆွတ်ပေးလိုက်ပြီးတော့ကြတော့အစင်စင်ပြောင်းလဲပုံလေးကိုလေ့လာဖို့ရပေါ်လွင်ထင်ရှားတာပေါ့အဲ့တော့အပင်လေးစိုက်ကြည့်ထားမယ်ပြောင်းမှုရဲ့အပင်ပေါက်ပုံအစင်စင်ပထမအဆင့်လေ့လာရအောင်ပထမအဆင့်ပုံလေးကတော့ပုံနှိပ်ထဲကပုံလေးမှာအောက်မှာ state 1လို့ပါလိမ့်မယ် first state လို့လည်းခေါ်တယ်ကြိုက်တယ်လို့ caption တက်လို့ရတယ် first state လို့လည်းတက်လို့ရမယ် state 1လို့လည်းတက်လို့ရမယ်သူကမြေကြီး level ရဲ့အောက်မှာဖြစ်တဲ့အတွက် air soil မြင်းလေးမှာ soil မြေစီလွှာထဲမှာပဲရှိသေးတယ်ပထမအဆင့်ကတော့ပဲကြီးစေ့ရဲ့ပထမအဆင့်နဲ့စာချင်းအတူတူပါပဲဘယ်အစေ့ပဲဖြစ်ဖြစ်ဆုံးရင် white soil ဆွဆိုတဲ့မြေစီလွှာထဲမှာစိုက်ပြုံးမယ်အဲ့လိုစိုက်ရင် absorb water ရေတွေစုပ်မယ်ပြီးရင်ဆွဲလက်ပွာရောင်းလာမယ် become soft နူးညံ့ပြောဤလာမယ်အဲ့ဒီကအားလုံးအတူတူပဲအဲ့ဒီအချိန်မှာဆွဆိုလာပြီဆိုရင်အမြင့်လောင်းလေးစထွက်လာမယ်အဲ့တော့အမြင့်လောင်းမှာတော့ပြောင်းမှုစေ့မှာ internal structure လေ့လာပြီးပြီဖြစ်တဲ့အတွက်အမြင့်လောင်းမှာအမြင့်လောင်းအဖုံလေးပါတယ် coleorizer လို့ခေါ်မယ်အာချင်းတွဲထားမယ်တွဲမှတ်ထားမယ်ပေါ့နော်အဲ့တော့အမြင့်လောင်းဖုံး coleorizer လေးကိုတွင်းပြီးတော့ထွက်ရတဲ့အတွက်ပထမဦးဆုံးပြုတ်တစ်ကလေးထွက်နေတဲ့ပြောင်းမှုရဲ့အခြေမှာ base မှာပြုတ်တစ်ကလေးပထမအဆင့်မှာထွက်နေတဲ့ဟာလေးကို level မျှထိုးရင် coleorizer လို့ရေးရမယ် radical လို့မရေးရသေးဘူးเนาะ radical လေးကတွင်းတော့ထွက်လိုက်တယ်သူ့ရဲ့အပေါ်မှာရှိတဲ့ cover အဖုံးလေးသူ့ရဲ့ sheet လေးပေါ့เนาะအခွင့်လေးကိုအပေါ်က cover coleorizer လေးကိုတွင်းထွက်တာဖြစ်တဲ့အတွက်သရေပေါက်ရဲ့အခြေမှာရှိတဲ့ပြုတ်တစ်ကလေးဒီ coleorizer လို့မျှထိုးရမယ်အထဲထဲမှာငါတို့စားတဲ့အနှစ်တွေကတော့ endosperm အပင်ပေါက်ဖို့ရအတွက်အဖက်ကလေးတိတိလေးကြွကြွကျသွားတဲ့ကောင်လေးက embryo ပြောင်းမှုလေးကိုခွာစားရင်အဖက်တိတိလေးလက်ထဲမှာကြွကြကြံခဲ့တာလေးက embryo first stage ပထမအဆင့်မှာ level 3ခုပါတယ် endosperm embryo coleorizer အဲ့တော့ coleorizer လေးပြုတ်တစ်လေးထွက်လာမယ်အဲ့ဒီ coleorizer လေးကိုပဲ can just be seen မြင်နိုင်မယ်သူ့ကိုဘယ်လိုပုံစံလေးမြင်ရလဲဆိုတော့ very small white protuberance အလွန်သေးငယ်တဲ့အဖြူရောင်အဖူလေး coleorizer လေးကိုလှမ်းအပင်ပေါက်ဘဝမှာပထမဦးဆုံးအပင်စိုက်ခါစားပထမအဆင့်မှာပြုတ်တစ်ကလေးထွက်နေတာလေးကိုမြင်ရတဲ့ပုံစံက small white protuberance သေးငယ်တဲ့အဖြူရောင်အဖူလေးဖြစ် near the base of the grain ပြောင်းမှုရဲ့အခြေနားလောက်မှာမြင်ရလိမ့်မယ်ဒါလေးကပထမအဆင့်ဖြစ်ပါတယ်ပုံလေးနဲ့တွဲပြီးတော့လေ့လာထားမယ်နော်ဒုတိယအဆင့်မှာတော့
ဒုတိယအဆင့်မှာတော့ radical လေးကအဲ့ colorizer ကိုတွန်းပြီးတော့စထွက်လာပါပြီဒါကြောင့်ပြောင်းမှုရဲ့ base အခြေမှာရှိတဲ့လန်နေတဲ့အဖက်ကလေးသည်မြားထိုးရင် colorizer ချွန်ချွန်လေးနဲ့ရှေ့တဲ့တယ်လေးမှာထွက်လာတဲ့ကောင်လေးက radical ဖြစ်သွားပါပြီအဆင့်2 second stage မှာပုံမှာ level 2ခုပါပါတယ် colorizer နဲ့ radical အဲ့တော့ radical လေးကစပြီးတော့ထွက်လာပြီဒုတိယအဆင့်မှာ radical လေးကထွက်လာလိုက်တာနဲ့အမြင့်လောင်းဖြစ်တဲ့အတွက်အမြင့်ရဲ့လုပ်ငန်းဖြစ်တဲ့ encourage ကုတ်တွယ်ခြင်းကိုစလုပ်ပါပြီ encourage the germinating seed to the soil အညောက်ပေါက်ခါစားပဲစေအဲ့ပြောင်းမှုစေလေးပေါ့နော်အညောက်ပေါက်ခါစားပြောင်းမှုစေလေးကိုမြေစီလွာထဲမှာစတင်ပြီးတော့ကုတ်တွယ်လိုက်ပါပြီကုတ်တွယ်လိုက်ပြီးတော့ develop ဖွံ့ဖြိုးလာပါပြီ into the primary root မူလမြစ်အဖြစ်စတင်ဖွံ့ဖြိုးဖို့အားယူနေပါပြီအဲ့ဒါက second stage ဒုတိယအဆင့်ဖြစ်ပါတယ်နောက်တတိယအဆင့်လေးကိုစကြည့်ရအောင်တတိယအဆင့်မှာတော့မြေကြီးပေါ်မှာစထွက်လာပြီပဲကြီးစိအညောက်ပေါက်ပုံလေ့လာတော့ကလည်းတတိယအဆင့်မှာမြေကြီးပေါ်ကို hypocotyl လူလေးထွက်နေပြီအခုပြောင်းမှုရဲ့တတိယအဆင့်မှာလည်းမြေကြီးပေါ်မှာပြုတ်တစ်ကလေးနဲ့ထွက်နေပြီထွက်နေတာလေးကတော့ပြောင်းမှုမှာတော့အမြဲတမ်းမှတ်ထားမယ်အညွန့်လောင်းရဲ့အဖုံးက coleopeptide အမြင့်လောင်းရဲ့အဖုံးက colorizer အမြင့်လောင်းလေးစပြီးတွန်းတော့ကလည်း colorizer လေးပြုတ်တစ်ထွက်လာတယ်အခုလဲအပေါ်မှာမြေကြီးပေါ်မှာပြုတ်တစ်ကလေးထွက်လာတာလေးကအညွန့်လောင်းလေးကသူ့ရဲ့အဖုံးလေးကိုတွန်းထွက်ရတာဖြစ်တဲ့အတွက်ပထမဆုံးအပေါ်ဆုံးကပြုတ်တစ်ကလေးဒီ coleopeptide တတိယအဆင့်မှာ air soil မြင်းလေးမှာလေပေါ်မြေပေါ်ပိုင်းဘက်ကိုစပြီးထွက်လာတဲ့ဘူးတစ်ကလေးဒီ coleopeptide နောက်အောက်ပိုင်းမှာတော့သူက primary root ကနေပြီးတော့ဘေးမြစ်တွေဖြာထွက်တဲ့အမြစ်အမျိုးအစားမဟုတ်ဘူး primary root ကဆက်ကြီးပြီးတော့ရေတောက်မြစ်အဖြစ်ဖွံ့ဖြိုးတဲ့အမြစ်အမျိုးအစားမဟုတ်ဘူး monocot စီတွေတော်တော်များများသည် advantage type ဖြစ်တဲ့ fibrous root အုပ်စုဝင်အမျိုးအစားတွေကိုဖြစ်တာများတယ်မြက်ပင်တို့စပါးပင်တို့ရဲ့အမြစ်တွေလည်း advantage root တွေပဲ fibrous root ပုံစံပေါ့နော် advantage type ပေါ့ခုပြောင်းမှုကလည်းဒီလိုပဲနောက်ထပ် advantage root တွေက base of the radical ရဲ့အခြေကနေပြီးတော့ထွက်ချလာတယ် primary root ရဲ့ဘေးတစ်ဖက်တစ်ချက်ကနေထွက်လာတာမဟုတ်ဘူး radical ရဲ့ base ကနေပြီးတော့ထွက်ချလာတယ်အဲ့ဒီတော့ advantage root တွေထွက်လာပြီတတိယအဆင့်မှာ level မြားထိုးရမှာကပထမဦးဆုံးထွက်နေတဲ့အလဲအကောင်ကြီးက primary root နောက် radical ရဲ့ base ကနေထွက်နေတဲ့အမြစ်ကလေးတွေတစ်ဖက်တစ်ချက်ကတော့ advantage root အဲ့လိုလေးထွက်လာမယ်ဒါကတတိယအဆင့်ရဲ့ထူးခြားချက်ကလေးတွေပါတတိယအဆင့်မှတ်ပြီးသွားရင်စတုတ္ထအဆင့်လေးမှတ်ရအောင်စတုတ္ထအဆင့်မှာတော့ seedly လို့ခေါ်တဲ့အပင်ပေါက်ပွားလေးကိုရနေပါပြီအပင်ပေါက်ပွားလေးမှာတော့ထိပ်ဖြားဘူးလေးစထွက်လာပါပြီထိပ်ဖြားဘူးလေးကိုပလူမြူးလို့ခေါ်ပါတယ်ထိပ်ဖြားမှာအညွန့်လောင်းလေးစထွက်လာပါပြီပလူမြူးရဲ့အောက်မှာ coleopeptide လေးပါအဲ့တော့မြေပေါ်ပိုင်းမှာပလူမြူးနဲ့ coleopeptide မြေအောက်ပိုင်းမှာတော့ advantage root နဲ့ primary root ရှိပါမယ်ဒါပေမဲ့အဲ့ဒီစတုတ္ထအဆင့်မှာ primary root ကဆက်ပြီးအလုံးမလုံးတော့ဘူးသူ့ရဲ့ stop function လုပ်ငန်းတွေအလုံးရပ်ပလိုက်ပြီရပ်ပလိုက်ပြီးတော့ကြတော့သူကကြွေကြကွယ်ပြောက်သွားတော့မယ် parish ကြွေကြတဖြည်းဖြည်းနဲ့ parish eventually တဖြည်းဖြည်းနဲ့ကြွေကြကွယ်ပြောက်သွားမယ် root system ကြီးတစ်ခုလုံးကို advantage root တွေကနေပြီးတော့ကြတော့အစားထိုးပြီးလုံးဝအစားထိုးပြီးအလုံးလုံးတော့မယ်အဲ့ဒါလေးတစ်ခုထူးခြားပါတယ် monocosiaနောက် fourth stage မှာထိတ်ကထွက်နေတဲ့ပလူမျိုးလေးကတော့နောက်တစ်ချိန်မှာ shoot system ဖြစ်မှာပါပလူမျိုးလေးရဲ့ထိပ်ဖြားဘူးလေးကကြီးလာတဲ့အခါမှာ shoot system အညွန့်အတက်အဖွဲ့အစည်းတွေဖြစ်လာပါလိမ့်မယ်အဲ့တော့ cotyledon ရဲ့ endosperm ရဲ့ cotyledon ရဲ့ endosperm ရဲ့ကမြေကြီးအောက်မှာကျန်ခဲ့ remain body in the soil ဒါကြောင့်သူ့ရဲ့အပင်ပေါက်ပုံက hypogea method hypogea germination အုပ်စုထဲမှာပါပါမယ်အဆင့်၄ဆင့်တော့ပြီးသွားပါပြီ economics importance chapter 4ရဲ့နောက်ဆုံးပိုင်းလေးဖြစ်တဲ့ chapter 4ရဲ့ economics important ဖြစ်တဲ့အတွက် economics important of seed အစေ့ရဲ့စီးပွားရေးအရာအရေးပါအရာရောက်ပုံလေးမှတ်ရပါမယ် chapter 3တုန်းကကြတော့ fruit ရဲ့ economics important မှတ်ခဲ့ဘူးတယ် chapter 1မှာတုန်းကကြတော့အရွက်ရဲ့ economics important အမြစ်ရဲ့ economics importance နောက်တစ်ခါ stem ပင်စီရဲ့ economics importance ဆိုပြီးအဲ့လိုလေးတွေမှတ်ခဲ့ဘူးတယ်เนาะအဲ့ဒါလေးတွေကိုမရောအောင်လို့တော့ကွက်ပြားလေးစိတ်ဝင်တစားနဲ့မှတ်သားထားမှအဆင်ပြေမယ်အာယုံစိုက်ပြီးတော့မှတ်သားထားမယ်ဆိုလို့ရှိရင်တော့တမက်တန်အလွယ်တကူဖြေနိုင်ပါမယ်တမက်တန်လေ့ကျင့်ဖို့ကိုတော့link လေးနဲ့ Google link လေးနဲ့ပေါ့เนาะဇုံတစ်ခုပေါ့ link လေးနဲ့ချပြီးတော့လေ့ကျင့်ဖို့ရဖန်တီးပေးထားပါမယ်
အဲ့ဒီတမှတ်တမ်းကိုဖြေနိုင်ဖို့အတွက်အပုတ်ရှည်လေးကိုတော့ exercise book လေးတစ်ကုတ်ထုတ်ပြီးတော့ချပြီးလေ့ကျင့်ရန်မေးခွန်းလေးတွေကိုဖြည့်ထားတာကအဆင်ပြေပါတယ်။အဲ့လိုလေးဖြည့်ထားမှမှတ်မိမှာပေါ့နော်။မှတ်မိမှတမှတ်တမ်းအတွက်လည်းပိုပြီးအဆင်ပြေမှာပါ။အဲ့တော့ economics importance of seeds မှာအစေ့ရဲ့အကြောင်းဖြစ်တဲ့အတွက်အစေ့မှာပထမဦးဆုံး grass family လို့ခေါ်တဲ့တို့စားနေတဲ့ rice ဆန်စပါးတို့ wheat ဂျုံတို့ကွမ်းတို့ပြောင်းတို့ဘာလီတို့ကိုကာအုတ်တို့ပေါ့နော်အဲ့ဒီမျိုးနွယ်စုတွေအားလုံးဟာ grass family ထဲမှာပါပါတယ်အဲ့တော့တို့အဓိကစားနေတဲ့ staple food အဓိကအစားအစာတွေမှာ rice တွေလည်းပါတယ်ဒါကြောင့် grass family က most important အရေးကြီးဆုံးဖြစ်ပါတယ်မြက်မျိုးရင်းတွေကအရေးကြီးဆုံးအုပ်စုထဲမှာပါပါတယ် seed producing plant ထဲမှာပေါ့နော်အစိတ်ထုတ်တဲ့အပင်ထဲမှာအစိတ်ထုတ်တဲ့အပင်ထဲမှာပထမနေရာပြည့်နေတာကတော့ grass family ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ rice အဓိကကတော့ဆန်စပါးပါပါတယ်နော်။အခု corn ပြောင်းလဲပါတယ်နော်။အဲ့ဒါလေးတွေပါပါမယ်။ second row ဒုတိယအနေနဲ့အစိတ်ထုတ်တဲ့အပင်တွေထဲမှာဒုတိယနေရာမှာနေရာယူထားတာကတော့ bean family ပဲကြီးမျိုးရင်းပဲမျိုးရင်းတွေဖြစ်ကြပါတယ်။စတော်ပဲတို့ပဲကြီးတို့ပဲနီတို့အစုံပေါ့နော်ပဲနဲ့ပတ်သက်တဲ့ပဲမျိုးရင်းတွေအားလုံးဒီ second row ဒုတိယအဆင့်မှာရပ်တည်နေပါတယ်နောက် economics important နဲ့ပတ်သက်ပြီးတော့အစိတ်ထုတ်တဲ့အပင်တွေထဲမှာအစိတ်နဲ့ပတ်သက်ပြီးတော့ဘာရှိသေးလဲဆိုတော့ fats and oil အဆီတွေရှိသေးတယ်နော်မြေပဲစီတို့နှမ်းစီတို့စားကြတာကိုအဓိကစားတာလေမြေပဲစီနှမ်းစီနောက်ဝါစေးစီကျက်စုစီစားသဖြင့်စီနဲ့ပတ်သက်လို့ထုတ်လို့ရတာတွေပေါ့နော်စားအုံးစီစီအုံးကထုတ်တဲ့စားအုံးစီနောက်က sunflower နေကြာစီစသဖြင့်ပေါ့အစိတ်ကနေပြီးတော့ wine နဲ့ပတ်သက်ပြီးအစိတ်ကလည်း economics important စီးပွားရေးအရာရေးပါတယ် commercial important ဈေးကွက်ဝင်တယ်ပေါ့နော်fats and wines တဲမှာထောပတ်သီးတို့ကရတဲ့အစီခဲတွေရှိမယ်အစီတွေရှိမယ်ခန္ဓာကိုယ်မှာလည်းအစီဓာတ်ကလိုတယ်ဒါကြောင့်ထောပတ်သီးတွေပါတယ်စားပေးရတယ်နောက်တစ်ကြားသည့်အစေပေါ့တစ်ကြားသည့်အစေမြေပဲဇံအစေပေါ့အဲ့ဒါလေးတွေကအစီဓာတ်ကလေးတွေပါတယ်နှလုံးတို့အဆုပ်တို့မှာအစီနဲ့ပတ်သက်ပြီးတော့ကြတော့ချောစီလိုတယ်သူကအမြဲတမ်းနှလုံးဆိုလဲခုန်နေရတယ်ဒုတ်အဆုပ်ဆိုလဲရှူထုတ်ရှုံလိုက်တွားလိုက်ရှူလိုက်ထုတ်လိုက်လုံနေရတဲ့အတွက်အပြင်မှာရှိတဲ့ရင်တွေလိုပဲချောစီလိုတယ်ဒါကြောင့်အစီရစေတဲ့အစားအစာလဲစားပေးဖို့လိုပါတယ်ငါးတို့ဘာတို့ပေါ့နော်ငါးတို့ထောပတ်သီးတို့တစ်ကြားသီးတို့မြေပဲစိမ်းတို့အဲ့လာလေးတွေစားပြီးဖို့လိုပါတယ်နေကြစီလဲစားလို့ရတယ်နော်နေကြစီတို့ဒါလေးက fat and wine က commercial important ဈေးကွက်မှာအရေးပါတဲ့အကြောင်းလေးဖြစ်ပါတယ်နောက်အစိတ်ထုတ်တဲ့အပင်တွေအစိတ်ရနေပြီးတော့ကြတော့ drugs ဆေးဝါးထုတ်တာတွေလည်းရှိပါတယ်ဥပမာအားဖြင့်တော့ခပေါင်းနဲ့next vomica ခပေါင်းနဲ့ nutmeg ဇာရိတ်ဖိုသီးတို့ဖြစ်ကြပါတယ် next vomica နဲ့ nutmeg အဲ့ဒီအသီးလေးက example လေးပါဆေးလောကအတွက်ပေါ့နော်ဆေးဝါးအတွက်အသုံးဝင်တဲ့အစိတ်ရဲ့ဥပမာလေးဖြစ်ပါတယ်နောက်တစ်ခုကအစိတ်နဲ့ပတ်သက်ပြီး fiber ချီမြင်ထုတ်လို့ရမယ်ကပေါ့လို့ခေါ်တဲ့သင်္ဘောလက်ပံပင်ပေါ့နော်သင်္ဘောလက်ပံပင်ကနေပြီးတော့ fiber ချီမြင်နေရမယ်ဈေးကွက်ဝင်တဲ့ချီမြင်တွေကိုထုတ်လို့ရမယ်နောက်အစိတ်ကတေချာတာကတော့အစိတ်က more than any other plants organ အပင်ရဲ့ any other plant organ ဖြစ်တဲ့အပင်ရဲ့တခြားအင်္ဂါတွေအားလုံးထက်စားလို့ရှိရင်တော့အမှန်တကယ်တော့အစိတ်ကတော့ important role အရေးကြီးတဲ့အခန်းကဏ္ဍမှာပြေးနေပါတယ်တို့ရဲ့ our everyday lives နေ့စဉ်ရှင်သန်နေတဲ့ဘဝမှာပေါ့နော်လူတွေရဲ့နေ့စဉ်ရှင်သန်နေတဲ့ဘဝမှာအစိတ်ကတော့ important role အရေးကြီးတဲ့အခန်းကဏ္ဍမှာရှိပါတယ်ဒါက chapter 4ရဲ့အဆုံးပိုင်းလေးဖြစ်ပါတယ်အားစိုက်ပါစိုက်အဆုံးထိလိုက်ကြည့်ပေးတာကျေးဇူးတင်ပါတယ်လေ့ကျင့်ရန်မေးခွန်းလေးကိုတော့ဖြေထားစေချင်ပါတယ်လေ့ကျင့်ရန်မေးခွန်းလေးကရိုးရှင်းပါတယ် economics important ကိုအကြောင်းကိုအကုန်ရှင်းပြခိုင်းတဲ့နံပါတ်1နံပါတ်2ကလေးက hypogeal germination ရဲ့ definition ရေးခိုင်းပြီးတော့ third state နဲ့ fourth state third state နဲ့ fourth state ကိုမှသူက hypogeal type ဖြစ်တဲ့အတွက်ပြောင်းမှုရဲ့ third state နဲ့ fourth state ကိုပုံဆွဲစာလေးရှင်းပြခိုင်းတာဖြစ်ပါတယ်လေ့ကျင့်ခန်းစာအုပ်ထဲမှာချပြီးတော့ဖြေထားစေချင်ပါတယ်เนาะစာလေးကိုအားစိုက်ပါစိုက်အဆုံးထိလိုက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ချိန်ဒီမှာပြန်ဆောင်ကြအောင်เนาะ